ကျေးဇူးတော်ရှင်ဧကမဟာပန္ဒိတာမိုးကုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံကြည်ဘော့တွင်6ရက်2လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောနိဗ္ဗာန်ရောက်ခြင်းယင်ခန္ဓာဖြစ်စဉ်ဖြတ်ရန်တရားတော်နိဗ္ဗာန်ရတယ်လို့ဆိုတာမိမိခန္ဓာပရိစ္ဆသမုပ္ပါပြတ်တာကိုဆိုသည်လို့အကျဉ်းချုပ်မှတ်ထားပါနိဗ္ဗာန်ရောက်တယ်နိဗ္ဗာန်အယုံပြုနိုင်တယ်နိဗ္ဗာန်ကိုခန္ဓာဆုံးပြီးဒီကလာနိဗ္ဗာန်သို့ရောက်သွားတယ်ဆိုတာပစ္စုပန်ခန္ဓာပရိစ္ဆသမုပ္ပါပြတ်လို့လို့မှတ်လိုက်စမ်းပါပရိစ္ဆသမုပ္ပါမပြတ်ဖဲနဲ့အာလုံးဓမ္မတွေနိဗ္ဗာန်ဘယ်သူမှမရောက်ဘူးဆိုတာသုံးဖြတ်ချက်ချပါပရိစ္ဆသမုပ္ပါပြတ်ရင်နိဗ္ဗာန်ပဲဆိုတာမှတ်လိုက်စမ်းပါနိဗ္ဗာန်ဆိုတာဘာပါလဲပရိစ္ဆသမုပ္ပါဆိုတာဘာတော့လို့မေးလို့ရှိရင်ခန္ဓာအစဉ်ဖရလို့ဖြေရလိမ့်မယ်ပရိစ္ဆသမုပ္ပါဆိုတာဘာပါလဲအဲခန္ဓာအစဉ်ဟာတဲ့ပရိစ္ဆသမုပ္ပါအဲ့ဒီခန္ဓာအစဉ်ကိုရတဲ့ဉာဏ်ဝင်ဖြတ်လိုက်လို့ရှိရင်ဖြင့်ခန္ဓာအစဉ်ဟာမပြတ်ဘူးလားအဲ့ဒီခန္ဓာအစဉ်ပြတ်တာကိုဘာခေါ်ကြမလဲနိဗ္ဗာန်လို့ခေါ်ကြပြီတော့ဒကာဓမ္မတို့ခန္ဓာအစဉ်ပြတ်သွားတယ်ဆိုတော့ဒီဘက်ကမူလခန္ဓာအစဉ်ကဒုက္ခသစ္စာဘုဘက်ပြတ်သွားတာကနိရောဓသစ္စာသဘောကျဘူးဒီဘက်ကြံရတာကဘာသစ္စာဘုဘက်ပြတ်ထွက်သွားတာကနိရောဓဩော်ဒါဖြင့်နိဗ္ဗာန်ရောက်ခြင်းဖြင့်ခန္ဓာအစဉ်ဖြတ်တတ်မှာသိသိရှာရှာမှတ်ပါနိဗ္ဗာန်ရောက်ခြင်းခန္ဓာအစဉ်ပြတ်မှာသဘောပါနိဗ္ဗာန်ရောက်ခြင်းအော်ဒါဖြင့်နိဗ္ဗာန်ရောက်ဖို့ရာကိုယ်ခန္ဓာအစဉ်ကိုကိုယ်ဖြတ်တတ်ဖို့အရေးကြီးပါတယ်သဘောပါကြနိဗ္ဗာန်ရောက်ခြင်းဘာလို့ရောအော်နိဗ္ဗာန်ရောက်ကြောင်းတရားနိဗ္ဗာန်ရောက်ကြောင်းတရားဆိုတာတခြားလားအောင်းမင်းခန္ဓာအစဉ်ကိုဖြတ်တတ်တဲ့တရားရရင်ပြီးတာပါပဲရှင်းညာခန္ဓာအစဉ်ဖြတ်တတ်တဲ့တရားရရင်နိဗ္ဗာန်ရတာပဲဥက္ကမောင်ကျေနပ်ပလားကဲကိုမရှိရကျေနပ်ဒီဘက်ကခန္ဓာအစဉ်မူလခန္ဓာအစဉ်ကဘာသစ္စာလဲဒီဘက်ပြတ်သွားတော့ဘာဆိုကြနိရောဓသစ္စာဆိုတာဒုက္ခနိရောဓသစ္စာရှင်းမလားဒုက္ခတွေချုပ်သွားသောကြောင့်ဒုက္ခနိရောဓသစ္စာဆိုတာသိကြပလားဒါဖြင့်ဓမ္မတို့နိဗ္ဗာန်ရောက်ခြင်းလို့ရှိရင်ခန္ဓာအစဉ်ဖြတ်ရမယ်ယနေ့တရားကနိဗ္ဗာန်ရောက်ခြင်းလို့ရှိရင်ခန္ဓာအစဉ်ဖြတ်ရမယ်ဆိုတာသိသိချာချာမှတ်ပါနိဗ္ဗာန်ရောက်ခြင်းဘာလို့ရောဒါဖြင့်ခန္ဓာအစဉ်ဆိုတဲ့ပရိစ္ဆသမုပ္ပါဒ်ကြီးမှမသိတဲ့ပုဂ္ဂိုလ်များမှာဖြင့်ဘယ်လိုလုပ်ဖြတ်မယ်ဆိုတဲ့ဉာဏ်ဝင်စရာအကြောင်းမြင်သေးရဲ့ဒါဖြင့်ပရိစ္ဆသမုပ္ပါဒ်ခန္ဓာအစဉ်ကိုသိမှသာလျှင်ဝါဒုက္ခသစ္စာကိုသိမှသာလျှင်ခန္ဓာအစဉ်ပြမှုနိရောဓသစ္စာသဘောကြတော့တယ်ဆိုတာတော့သိကြကြသဘောကိုပြောနေတဲ့အတွက်တရားဓမ္မတွေအထူးတလဲပဲကြီးစိတ်ပါကိုယ်ရေးဟာဒါအကြီးဆုံးပါပဲဥက္ကမောင်ကိုယ်ရေးဟာဒါအခုပြောတာအကြီးဆုံးမှန်းနော်ဒါရင်ဒါဖြင့်တရားသစ်တို့နိဗ္ဗာန်ရောက်ခြင်းပါအစဉ်ဖြတ်ရတော်လိုက်လို့ဘာမှတ်ကြမယ်ဘာဖြစ်လို့ဒီခန္ဓာအစဉ်ဖြတ်နေရတာတုံးလို့မေးတော့ခန္ဓာကဒုက္ခသစ္စာကိုတရားဓမ္မတို့နော်ခန္ဓာကဒီဒုက္ခသစ္စာအစဉ်မှမပြတ်လို့ရှိရင်လေဒုက္ခနိရောဓနိဗ္ဗာန်ံဆိုတဲ့ဒုက္ခချုပ်တဲ့နိဗ္ဗာန်ရောက်နိုင်မှာဒါဖြင့်နိဗ္ဗာန်ရောက်ခြင်းဘာလို့ရဒီနေ့တရားမှာဒီတစ်လုံးကိုသေသေချာချာမှတ်ပါနိဗ္ဗာန်ရောက်ခြင်းဘာလို့ရမလဲခန္ဓာအစဉ်ဖြတ်ရမယ်။ကောင်းပြီဒါဖြင့်ခန္ဓာအစဉ်ကိုမဖြတ်နိုင်တဲ့ပုဂ္ဂိုလ်များမှာဥက္ကမောင်နိဗ္ဗာန်ရောက်ပါမယ်။သေသေချာချာမှတ်ကြတဲ့ဓမ္မတွေဒီဥစ္စာကြားလို့ကြားရခဲ့တယ်ဆိုတဲ့အဓိပ္ပာယ်လို့အဓိပ္ပာယ်လို့မှတ်စမ်းပါနော်။နိဗ္ဗာန်ရောက်ခြင်းဘာလို့ရမလဲခန္ဓာအစဉ်ဖြတ်ရမယ်ကောင်းပြီဒါဖြင့်ခန္ဓာအစဉ်ဖြတ်ပုံလေးရှင်းပြပါဒီဘုရားခွင့်ရတရားဓမ္မတွေဘယ်ကများစပါလိမ့်မလို့လို့မေးတဲ့ခါကျတော့
င်္ခါရပစ္စယဝိညာဏကစဒီဘောကဘယ်ကစပါလဲဝိညာဏကနေစသင်္ခါရပစ္စယဝိညာဏကစရဲဆိုတာသေသေးချာချာမှတ်ထားကြပါဝိညာဉ်ပြီးကလာသူနဲ့တွေ့နေတဲ့နာယုတ်မလာဘူးလားနာယုတ်လာပြီးမျက်စိနာနာကောင်းဆိုတော့သတ်လာရနာတွေမလာဘူးလားပြီးတော့ဖတ်တာမလာဘူးလားဝေဒနာရောကောင်းပြီဒါဖြင့်ဒါခန္ဓာအစဉ်တွေပဲဒါကစိတ်ဒါကနာယုတ်ဒါကသက္ကုသောတာကန္နာဇေဝကာယဒါကဖတ်တာဒါကဝေဒနာကောင်းပြီဒကာဓမ္မတို့ဒီခန္ဓာအစဉ်တွေဟာကိုပြောရတဲ့1 2 3 4 5ဒါတရားဓမ္မတွေဒီဘောအစခန္ဓာရှင်လို့ဥက္ကမောင်မှတ်စမ်းပါဝိညာဉ်နာယုသလာနာဖသဝေဒနာတရားဓမ္မတွေဒါဒီဘောခန္ဓာရှင်နော်သဘောပါလားဝိညာဉ်နာယုသလာနာဖသဝေဒနာဟာဘာပါလဲဒီဘောခန္ဓာရှင်လို့မှတ်ထားပါနော်ကဲဒီဘောခန္ဓာရှင်ကိုနောက်ဘဝခန္ဓာဖြစ်ကြောင်းနဲ့ဖြတ်ရလိမ့်မယ်မဖြတ်ရဘူးနောက်ဘဝခန္ဓာဖြစ်ကြောင်းနဲ့ဖြတ်ရတော့မယ်ဆိုတော့ဟောဒီဘဝခန္ဓာအရှင်က၅ခုဝိညာဏယုတ်တလနာဖသဝေဒနာဘယ်နှခုပါလဲနောက်ဘဝခန္ဓာအရှင်ဖြစ်ကြောင်းကတဏှာဥပါဒံကံသဘောကြလားနောက်ဘဝခန္ဓာဖြစ်ကြောင်းကတဏှာဥပါဒံကံဒါပြန်ငရဓမ္မတော့ဒါတွေလဲခန္ဓာတွေပဲတဲ့တဏှာဆိုတာလဲသင်္ခါရခန္ဓာဥပါဒံသင်္ခါရခန္ဓာစေတနာကလဲသင်္ခါရခန္ဓာတွေဒါလဲခန္ဓာပဲဒီဘက်က၅ခုอ่ะဟုတ်အဲ့ဒီခန္ဓာအစဉ်ကိုဖြားလိငရဓမ္မတို့ဘာဖြားရခန္ဓာအစဉ်ဆိုတော့သေးသေးချာချာဒီပုံနေလဲပြနေတဲ့အတွက်ကြီးလဲကြည့်ကြပါဖြင့်ပရိစ္ဆာသမုပ္ပါဒ်နဲ့လဲကဲရမယ်တရားဓမ္မတွေခန္ဓာရှင်ဖြတ်မှနိဗ္ဗာန်ရောက်မယ်ဆိုတာလေသိရမယ်။ဒါကြောင့်ဒီဘုရားမှာဝိညာဉ်နာယသလနာဖတ်တဝေဒနာဒါလည်းခန္ဓာရှင်ပဲဆိုတာသဘောကျတယ်။ကောင်းပြီဒါလည်းခန္ဓာရှင်ပဲဆိုတော့ဒီဘက်ကတဏှာဥပါဒံကံဆိုတာလေတရားဓမ္မတို့အာယုန်နဲ့တွေ့ဝေဒနာပစ္စယတဏှာဥပါဒံကံမလားဘူး။ဒါလည်းခန္ဓာပဲဟုတ်လား။ဒါဖြင့်တရားဓမ္မတို့ခန္ဓာအစဉ်ဖြတ်ရင်နိဗ္ဗာန်ရောက်သဘောပါခန္ဓာအစဉ်ဖြတ်ရင်ခန္ဓာအစဉ်ဖြတ်ရင်နိဗ္ဗာန်ရောက်ပါတယ်ဆိုတော့ဩခန္ဓာအစဉ်ဖြတ်မှနိဗ္ဗာန်ရောက်မယ်ဆိုတော့တရားဓမ္မတွေကဒီကြားထဲမှာဒီဖြူဖြူလေးရပါတယ်နော်ဒီနေရာမှာတရားဓမ္မတွေညံသွင်းရတယ်ညံမသွင်းရပါဘူးလား6ခုမြောက်မှာဗာသွင်းရမယ်ညံသွန်းလိုက်တဲ့အခါကျတော့ဒီဘက်ခန္ဓာနဲ့ဒီဘက်ကခန္ဓာဖြစ်ကြောင်းခန္ဓာနဲ့မပြတ်ဘူး။ဒါဖြင့်ဒီဘက်ခန္ဓာဖြစ်ကြောင်းတဏှာဥပါဒံကံနဲ့မချုပ်ပြီ။ဘုရားဝင်ဖြတ်လိုက်ပါလေ။ဥပါဒနာမက်ကဝင်မဖြတ်လိုက်ဘူးလား။ဥပါဒနာမက်ကဝင်ဖြတ်လိုက်တဲ့အခါကျတော့ဒီခန္ဓာကတော့ပြီးပြီးသားမို့သူ့ဟာသူနေရကြရော။ဒီဘက်ကခန္ဓာဖြစ်ကြောင်းကမောဝင်လိုက်သဖြင့်ခန္ဓာဖြစ်ကြောင်းခန္ဓာတွေသည်ခန္ဓာတော့ခန္ဓာပဲနော်သင်္ခါရခန္ဓာတွေပဲအဲဒီသင်္ခါရခန္ဓာတွေတရားဓမ္မတွေမောဝံလိုက်တော့ကိုပေါ်သေးရဲ့မပေါ်တော့တဏှာချုပ်မချုပ်ဘူးလားဥပါဒံကံရောဒါပြန်အနာဂတ်ဘဝဇာတိစရာမရဏဘယ်လိုစဉ်းစားကြလဲဒါပြန်နောက်ခန္ဓာမပြတ်ဘူးလားဒါပြန်နိဗ္ဗာန်ဝင်ခြင်းခန္ဓာရှင်ဖြတ်ရမယ်တရားဓမ္မတို့နိဗ္ဗာန်ရောက်ခြင်းနိဗ္ဗာန်ရောက်ခြင်းခန္ဓာရှင်ဖြတ်ရမယ်ဆိုတော့ဒါဖြတ်တတ်ဖို့နည်းဟာဆရာဘုန်းကြီးကလည်းပေးပါမယ်ဒကာဓမ္မတွေကလည်းကြိုးစားပါရှင်းမလားဆရာဘုန်းကြီးကလည်းခန္ဓာရှင်ဖြတ်နည်းကိုဒီဓမ္မတွေပေးမယ်ဒကာဓမ္မတွေကလည်းဩနောက်ခန္ဓာလာလို့ရှိရင်လေတဏှာဥပါဒံကံလာလို့ရှိရင်အနာဂတ်ခန္ဓာမလာပေဘူးလားအနာဂတ်ခန္ဓာလာလို့ရှိရင်ဝိသဗ္ဗံခန္ဓာနဲ့အနာဂတ်ခန္ဓာဒီဒုက္ခချင်းမဆက်ပေဘူးလားဒုက္ခချင်းဆက်သွားရင်တရားဓမ္မတို့ယခုနေရလာတဲ့ဒုက္ခနောင်တွေ့မှာလဲယခုနေရမှာလဲနောင်တွေ့ရမှာလဲဒါဖြင့်တရားဓမ္မတို့မှာ
ခန္ဓာအစဉ်ကိုဖြတ်တတ်တဲ့မဲ့မဝင်လို့ရှိရင်ဖြင့်ဩတို့သည်ယခုဘယ်လိုနေရပါလိမ့်မတော်လို့မမေးနဲ့ယခုဘယ်လိုနေရတဲ့ဒုက္ခသစ္စာနဲ့နေရတယ်ရှင်းမလားရှင်းပါပြီနောက်ဘဝဘယ်လိုနေရမှာတော့ယခုဘယ်လိုနေရတဲ့နောက်ဘဝဘယ်လိုနေရတဲ့အဲ့ဒါခန္ဓာအစဉ်ဖြတ်တတ်တဲ့မဲ့မဝင်တတ်လို့ရှင်းကြခန္ဓာအစဉ်ဖြတ်တတ်တဲ့ဒါပြန်တတ်တန်တရားလုံးဘုန်းကြီးတို့ဒကာဓမ္မတွေ၌ခန္ဓာအစဉ်ဖြတ်တတ်တဲ့မဲ့မဝင်တတ်ဘူးတကယ်လို့မဲ့ဝင်ခဲ့လို့ရှိရင်လေအခုတရားနာတဲ့ခန္ဓာတွေရှိပါဦးမလားမရှိပါဘူးဩော်ဒါပြန်ဒီတရားတွေနိဗ္ဗာန်ဝင်ရင်ခန္ဓာအစဉ်ဖြတ်ရမယ်ဆိုတော့အားလုံးဒကာဓမ္မတို့စဉ်းစားပြီးနားထောင်တော့မှဩော်တို့ဒီခန္ဓာအစဉ်ဖြတ်တဲ့အလို့မလုပ်ဘူးပါလားဆိုတာပေါ်လာဘာပေါ်လာခန္ဓာအစဉ်ဖြတ်တဲ့အလို့ကိုဒါဖြင့်အခုအချိန်မှာခွင့်ညို့ဒကာဓမ္မတွေမလုပ်တော့ဘူးတရားသမီးရှိဝါရည်တွေနဲ့ချင်းကုန်ပြီးဒီကာလကိုထင်းကလေးကနေကြတော့မယ်ဆိုလို့ရှိရင်ဖြင့်အခုဒုက္ခပြီးငါဘာဖြစ်မှာတုံးလို့မစဉ်းစားပါနဲ့ဒုက္ခဖြစ်မှာပဲလို့သာဆုံးဖြတ်ချက်ချပါအခုဩဘိနာဘေသေဘေပြီးနောက်ဘာနဲ့နေရမလို့နောက်ဩဘိနာဘေသေဘေနဲ့ပဲနေရလိမ့်မယ်ဆိုတော့မရှင်းသေးဘူးလားယခုဘာနဲ့နေရတော့နောက်ဘာနဲ့နေရမှာဒါဘာမဖြတ်တတ်ပါလိမ့်ခန္ဓာစဉ်မဖြတ်တတ်လို့အမှန်တန်ဖို့တန်သွားပြီဒကာဓမ္မတို့ဒီတလုံးနဲ့ပဲအမှန်တန်ဖို့တန်သွားပြီဒကာသက်မတန်သေးဘူးအမှန်တန်ဖို့တန်သွားပြီဆိုတော့ဥပါဝင်ကြီးနေပါလားတသံနေရာလုံးကကျွတ်တည်းခန္ဓာအစဉ်ဖြတ်တတ်တဲ့ဉာဏ်ဝင်စရာနေရာလည်းမသိဘူးဉာဏ်လည်းမဝင်ဘူးဆိုတာအမှန်တန်မသေးကြဘူးလားကဲယခုဘဝမှာဒကာဓမ္မတို့ဒီဘဝဒုက္ခကိုတော့ဖြင့်အကျိုးပေးပြီးသားဖြစ်တော့ကြခံယုံပဲနောက်ဒုက္ခကိုတော့မဲ့ဝင်ပြတ်တယ်သဘောပါနောက်ဒုက္ခကြနောက်ဒုက္ခမဲ့ဝင်ပြတ်တယ်ဆိုတော့အပြောလာတော့ဟောဒီရားထဲမှာမဲ့ဝင်လိုက်လို့ရှိရင်ဒီခန္ဓာနဲ့ဒီဘက်ခန္ဓာတွေနဲ့ဘယ်နဲ့နေတော့ဒီခန္ဓာတွေကပြတာထားရတယ်ပေါ်သေးရဲ့ခန္ဓာဖြစ်ကြောင်းကိုပေါ်သေးရဲ့ဒါဖြင့်ခန္ဓာဖြစ်ကြောင်းတော့မပေါ်တော့ခန္ဓာဖြစ်ကျိုးတွေကိုလာကြမြင်သေးရဲ့ဒါဖြင့်နိဗ္ဗာန်ဝင်ခြင်းလို့ရှိရင်ဖြင့်ခန္ဓာအစဉ်ဖြတ်ကြပါဘယ်လိုမှတ်ကြမလဲတော်တော်ရေးကြည့်တဲ့တရားလို့ဒကာဓမ္မတွေသေချာမှတ်ပါတရားမများပါဘူးတရားမများပါဘူးနိဗ္ဗာန်ဝင်ခြင်းခန္ဓာအစဉ်ဖြတ်ရှင်းမလားခန္ဓာအစဉ်ဖြတ်လိုက်လို့ရှိရင်ဖြင့်တဏှာလိုလိုပြတ်ထွက်သွားတယ်ဆိုတာကိုသေချာပါလားဒါကြောင့်နိဗ္ဗာန်ဝင်ခြင်းပါလို့ပါမယ်ခန္ဓာအစဉ်ဖြတ်ရလိမ့်မယ်လို့ဆိုတော့ဒကာဓမ္မတွေဒီဘက်က၅ခုနဲ့ဒီဘက်က၃ခုနဲ့မဆက်စီနဲ့ရှင်းမလားဒီဘက်က၅ခုနဲ့၃ခုနဲ့၅၅နဲ့၃မဆက်စီနဲ့ဒကာဓမ္မတို့သေချာနှစ်ရှင်းပြောနေတယ်၅နဲ့၃၅ကဝိညာဉ်နာယုတ်ပလန္နာဖသဝေဒနာ၃ကတဏှာဥပါဒံကံ၅နဲ့၃မဆက်စီနဲ့ရင်မေးပါလား9နဲ့3အဲ့ဒါခန္ဓာအစဉ်ဖြတ်တာပဲရှင်းမလား9နဲ့3ဒါဘာလို့တာပါခန္ဓာအစဉ်ဖြတ်နေတာဒါဖြင့်နိဗ္ဗာန်ဝင်ရင်ခန္ဓာအစဉ်ဖြတ်ဆိုတာ9နဲ့3မဆက်စီနဲ့ဟောတဲ့နိုင်ကျေနပ်ဘာနဲ့ဘာမဆက်ရမှာပါ9နဲ့3မဆက်စီနဲ့ဆိုတဲ့စကားဒကာဓမ္မတို့တမင်းကြီးအရေးကြီးတဲ့စကားလို့မယူလိုက်နဲ့နော်ဘုရားတဆူတဆူပေါ်မှာဒီပြိဿသမုပ္ပါဖြတ်နည်းကိုရဒါကြောင့်ဘုရားဓမ္မတို့ဘယ်ဘုရားဖြစ်သွားတယ်ဆိုတဲ့ဥစ္စာဘယ်နေရာမှာဘုရားဖြစ်သွားကြတော့လို့မေးတဲ့ခါကျတော့မနှစ်ကလည်းဟောဥပါတယ်ဝေဒနာနဲ့တဏှာရှားမှာမဝင်လို့ဘုရားဖြစ်ဘုရားဘယ်နေရာဖြစ်တုံးဝေဒနာနဲ့တဏှာရှားမှာဘုရားဖြစ်သောတာပန်ဘယ်မှာဖြစ်ပါလိမ့်ဒဂရကံဘယ်မှာဖြစ်ပါလိမ့်။နနာကံဘယ်မှာဖြစ်ပါလိမ့်။ယန္တာဘယ်မှာဖြစ်ပါလိမ့်။ကဲဥက္ကမောင်တို့အားလုံးဥဇံရင်တို့ကျေနပ်ပါလား။ဩော်ဒီကြားမှာကြီး
သံဃာဖြတ်သမားများဟာဒုက္ခဖြတ်သမားဟူတွေ့သည်ဒီကြားမှာပဲအလုံးလုံးသွားကြတာပဲရှင်းမလားဝေဒနာနောက်ကနေပြီးဒီကလာမဝံသွားကြတာကြီးပဲဆိုရင်ကောညင်းဖို့လိုသေးလားဒါဖြင့်ဒကာရမတို့နိဗ္ဗာန်ဝင်ခြင်းပါလို့ရမယ်ခန္ဓာစဉ်ဖြတ်ဒီဘက်ခန္ဓာကဘာသစ္စာပေါ်လတန်ခန္ဓာကအဲ့ဒီခန္ဓာစဉ်ကိုဖြတ်လိုက်တော့ပရမခန္ဓာအစဉ်နောက်ကနေမဲဝံလိုက်တဲ့အခါကျတော့နောက်အနာဂတ်ခန္ဓာအစဉ်ပဲနေပါလိမ့်အဲ့တော့ခန္ဓာနိရောဓပဲနေရှင်ခန္ဓာနိရောဓကနိဗ္ဗာန်ကဒီဘက်ကတဏှာနိရောဓနိဗ္ဗာန်ကဒီသုံးခုကိုဆိုပါတယ်ရှင်းမလားဒါဖြင့်တဏှာချုပ်လို့လေဒီဘက်ကဘာလို့ခန္ဓာချုပ်သဘောကျတဏှာချုပ်လို့လေဒီဘက်ကအနာဂတ်ဘာဖြစ်တယ်ဒါဖြင့်သမုဒိယနဲ့ဒုက္ခချုပ်သွားဘယ်လိုဆိုကြမလဲအမှုရိယသစ္စာ၃ခုနဲ့နောက်လာတဲ့ဖြစ်တဲ့ဒုက္ခသစ္စာဆိုတဲ့ဇာတိတရာမရဏကောင်မချုပ်ဘူးလားဒါဖြင့်အာရုံကအရမတို့နိဗ္ဗာန်ရောက်ချင်းခန္ဓာအစဉ်ဖြတ်ရမယ်ဆိုတဲ့ဥစ္စာသည်ဩဆရာဘုန်းကြီးကကြံပြောတာလားတဲ့ပရိစ္ဆာသမုပ္ပါပြပြီးတော့သေသေးရှားရှားရှင်းပြတာလားလို့ဥက္ကမောင်မေးရင်ဘယ်နဲ့ပြောသေချာရှင်းပြတာဒကာရမတို့ဘာမှတန်လျာမရှိနေတာသဘောပါကြဒါပြန်နိဗ္ဗာန်ဝင်ခြင်းပါလို့ရမယ်ဝေရမှာဖြတ်ရမှာပါလေဝေဒနာနဲ့တဏှာကြဒီဘက်ကဓမ္မတွေဝေရဖြတ်ကြမယ်ဘုရားဒီနေရာဖြစ်တယ်ဆိုတာသဘောကျယန္တာဒီနေရာဖြစ်သွားတယ်ဆိုတော့သဘောကျပြီနော်သောတာပန်လည်းသူ့လိုက်ဒီနေရာကနေပြီးသောတာပတိမေရတာပဲဆိုတာကိုသိကြပါလားဒါပြန်နေရကြပါပြီတဲ့ဘုန်းကြီးတို့ဒကာရမတွေတော်တော်ရှင်းသွားတဲ့ခါကျတော့ဥပဒနာရှုเสียကဘယ်ဘက်ကတော့ဥပဒနာရှုလို့ကိစ္စပြီးသွားတာကဘယ်ဘက်ကတော့ဆိုတော့မေခွန်းထွက်လာဥပဒနာရှုเสียကဒကာရမတွေနားဘက်ကမှာနော်ဥပဒနာရှုလို့ကိစ္စပြီးတာကသုံးဘက်ကမှာရှင်းလားဥပဒနာရှုရမှာကနားဘက်ကကြက်ရရှုဝိညာဉ်ရှုခြင်းရှု၊နာယုတ်ရှုခြင်းရှု၊သလနာရှုခြင်းရှု၊ဖတ်တာရှုခြင်းရှု၊ဝေဒနာရှုခြင်းရှု။ဥပဒနာရှုရမှာငါ။ဥပဒနာရှုခြင်းကြောင့်အကျိုးခံစားရတာက၃မပေါ်တာ။ရေးမိမလား။၃ပေါ်သေးရဲ့လား။၃ပါဖြစ်လို့မပေါ်ပါလိမ့်မလဲလို့မေးတဲ့ခါကြလို့ရှင်ဒကာရမတို့၃ဒီကားလို့ရှင်ကိလေသာတတ်တတ်တဲ့မဖြစ်တော့ကြ၃မပေါ်နိုင်ဘူး။တဏှာဥပါဒံကံပေါ်နိုင်သေးရဲ့လား။တဏှာမပေါ်ဘဲနဲ့ဥပါဒံကဥပဒါမဘောကနဲ့ကံကရောမပေါ်နိုင်ဘူးဆိုတဲ့ဓမ္မတွေကောင်းကောင်းကြီးရှင်းမလားကောင်းပြီဒါဖြင့်ဥပဒနာရှိရမှာကရှင်းပိုင်းကဥပဒနာရှိလို့အကျိုးပြတာက၃ခုပေသွားတယ်ဆိုတာကိုသိကြပါလားကဲဥက္ကမောင်ဒီတဲ့ရှင်းပဲရှားတွေ့တော့ရှင်းနေဘူးလားဥပဒနာရှိစီအပင်တစ်ခုပါလေ၅ခု၅ခုကရှင်းပြမယ်ဝိညာဉ်ရှိရင်ရှိပါသဘောကျနံမူလရှိရင်ရုပ်ကိုရောသက္ကုသတ္တကန္နာစေဝါကာယတွေရောပါလာယနာရှိရင်ရှိပါလေဟတ္တရောဝေဒနာရောအဲဒီ၅ခုကြိုက်ရကိုဒကာဓမ္မတွေကသတိပြန်၄ပါးနဲ့ဝေဘာလိုက်လို့ရှိရင်သတိပြန်၄ပါးနဲ့ဝင်သွားတယ်အဲဒီကြိုက်ရကိုဒကာဓမ္မတွေကသတိပြန်၄ပါးဖွဲ့လိုက်ပြီးတပါးပါးရှုလိုက်လို့ရှိရင်ဖြင့်ဒီဘက်ကဥပဒနာရှုเสียရဒီဘက်ကဥပဒနာရှုလို့အကျိုးပြီးတာလို့သေသေးချာချာမှတ်ပါဒီဘက်ကဘယ်နဲ့ဆိုကြမလဲဒီဘက်၃ခုကဥပဒနာရှုသွားကြအကျိုးပြီးတာဆိုတော့ဩတို့ဆရာဘုန်းကြီးကအကွက်ကြရှင်းပြနေပါလားဆိုတာဥက္ကမောင်ရေဒကာတစ်တို့ပေါ်ပြီပေါ်သေးဘူးလားဥပဒနာရှုစရာဘယ်နှခုပါလဲ၅ခုပဲမဲ့လဲပရိစ္ဆာသမုပ္ပါလို့ငါဒဂရမရရေးမိဗလားသတိပ္ပံလို့တော့၄ပါးပဲဒါရှိစိတ်တဏှုပဒနာဖြစ်မှာပဲဒီဘက်ကရှိရင်လည်းရှင်ဓမ္မနုပဒနာတွေဖြစ်မှာပဲဒီဘက်ကရှိလို့ရှင်ကာနုပဒနာဖြစ်မှာပဲသဘောကျလားဒီဘက်ကသာဒီအာရဏတွေရှိလိုက်လို့ရှင်လည်းစိတ်တဏှုပဒနာနဲ့ဓမ္မနုပဒနာကာယနုပဒနာသွားအောင်မှာပဲလိုရင်းတော့ဖြင့်ဒဂရမရသတိပ္ပံ၄ပါးပါသွားတယ်ဒီချင်းငါကဆိုတာသတိပ္ပံနဲ့သွန်လိုက်တော့သတိပ္ပံ၄ပါးနဲ့အကုန်မပါဘူးလားရှင်းကြပါလားဒါဖြင့်ဘုန်းကြီးတရားဓမ္မတွေခန္ဓာရှိ
အပေကြောင့်နေရတာကဘာဖြစ်လို့ကြောက်ရတာတော့နေရာတိစ္ဆံပြိတ္တအပေကိုဒကာရမတွေဘာဖြစ်လို့တော့ကြောက်ကြတာတော့မေးလို့ရှင်းဖြင့်ခန္ဓာပေါ်မှာကြောက်ခန္ဓာပေါ်ရင်တနည်းနေရာရောက်မှာမသိကြဘူးလားခန္ဓာပေါ်ရင်သုံးသက်ပုံတနည်းနေရာမရောက်ဘူးအဲ့တော့ခန္ဓာပေါ်လို့ကြောက်နေရတာအပေလေးပါကြောက်ရတယ်ဆိုတော့ဘာပါလိမ့်ဒါဖြင့်ခန္ဓာကြီးကဘာသက်စားတော့ပေါ်မဲ့ခန္ဓာကဒုက္ခသစ္စာမို့ဒုက္ခသေဒုက္ခသပိဋိဒါထောဆိုရတဲ့သူအနှိမ့်ဆက်ခံဖို့ပေါ်လာတာပဲသဘောကျလားနောက်ပေါ်မဲ့ခန္ဓာကဘာသစ္စာဘာလို့ဖို့ပေါ်လာပါလိမ့်အနှိမ့်ဆက်ခံဖို့ပေါ်လာတာဆိုတာသိကြကြအဲအနှိမ့်ဆက်ခံဖို့ပေါ်လာတာကိုသူတို့ကမပေါ်လာအောင်လုပ်လိုက်တဲ့အခါကျလို့ရှိရင်ဖြင့်ဟောဒီယောဂီဟာမဲ့ဆိုင်တဲ့ယောဂီပုဂ္ဂိုလ်ဟာသူ့ခန္ဓာနောက်ခန္ဓာအတွက်စိုးရိမ်ရရှိသေးလားအပဲလေးပါမှာငါရောက်ရကြည့်သေးရဲ့ဆိုတော့ကိုရှိသေးရဲ့နတ်ပြည်သွားပြီကလားအလောင်းကြီးကြဖြစ်ရကြည့်သေးရဲ့ဆိုတော့ကိုရှိသေးရဲ့လားဓမ္မပြည်သွားပြီအလောင်းကြီးကြဖြစ်ရကြည့်သေးရဲ့ဆိုတော့ဘာကြောင့်ဒုံလို့မေးတဲ့အခါကျတော့ဒကာဓမ္မတို့တဲ့ခန္ဓာရှိမှအပဲလေးပါရှိတယ်တပည့်ကြခန္ဓာရှိမှခန္ဓာရှိမှနတ်ပြည်၆ခါခန္ဓာရှိမှဓမ္မပြည်၂၀အဲ့ဒါလေဒုက္ခသစ္စာကြီးပါမဟုတ်လားအဲ့တော့ခန္ဓာကိုယုတ်သိမ့်လိုက်တဲ့နဲ့ပြင်နေတယ်ပေါင်းထွန်းလိုက်လို့စဉ်းစားကြည့်ရွတ်တို့ဖြင့်ဘယ်ပုံဘယ်ဒုက္ခမှမရှိတော့ဘူးဆိုနိုင်မဆိုနိုင်သဘောပါကြလားဘယ်ပုံဘယ်ဒုက္ခရှိသေးတယ်ဒါဖြင့်ခင်ဗျားတို့အပေကြမှာတပည့်တော်သိကြောက်တယ်ဆိုတဲ့ဥစ္စာခန္ဓာဖြစ်မှာကြောက်အပေကြောက်နေရဘာကြောင့်ကြောက်ရပါလဲခန္ဓာဖြစ်မှာကြောက်အပေကြောက်နေရအိုးနတ်ပြည်သွားပြီကလာမူးယူပြီကလာတပည့်တို့ပြောခြင်းနိုင်ပြောတော့ကြပဲလေးပါရောက်အောင်မာဆိုတာကဘုရုအကြောင်းရင်းခံပြောတာလားယမပြည်မှာဗျာသတ္တန်ကြီးကလည်းရှင်းပါပြီနဲ့တော့ကြပြမပြည်ကနေပဲလေးပါလေးရောက်ပြန်တာပဲဒါနဲ့ဘုရုအကြောင်းရင်းခံပြောပြန်ခန္ဓာအကြောင်းရင်းခံပြောတာကြီးပဲဆိုတော့သိကြကြဒါဖြင့်ဒကာရမတို့ဒီခန္ဓာမလို့ခြင်းဒီဘက်ခန္ဓာရပါဒါပြန်ဥပဒနာဆိုတာမလို့ခြင်းအောင်ရှုတာပေါ်သေးဘူးလားဥပဒနာဆိုတာမလို့ခြင်းအောင်ရှုတာဆိုတာမလို့ခြင်းနာမဲ့ပါပဲမလို့ခြင်းနာပါပါလေအဲဒါကြောင့်ဘုန်းကြီးတို့ဒကာဓမ္မတွေဥပဒနာမရှုဘဲနဲ့ငါဖြင့်ခန္ဓာချုပ်ငြိမ်းရုပ်သိမ်းနဲ့နိဗ္ဗာန်ရောက်လိမ့်မယ်လို့ဘယ်ခါကာလမှမယုံကြည်လိုက်ပါနဲ့သူတို့ဖြင့်မပါမပြီးတဲ့တရားလို့မှတ်လိုက်ချင်ပါရှင်းမလားဥပဒနာမရှိဘဲနဲ့နိဗ္ဗာန်ရောက်လိမ့်မယ်လို့တော့မယူပါနဲ့ဘုရားရှင်ယူလို့တော်ကသိချာစဉ်းစားကြည့်တယ်ဒီဘက်ငါးခုတစ်ခုခုမှခမားတို့အဖြစ်ပြက်ကုန်မမြင်အဖြစ်ပြက်ကုန်မမုံဒီငါးခုကိုမှကျွတ်တို့လိုချင်တဲ့တဏှာကဆက်လာမယ်ဆိုဘယ်တော့နိဗ္ဗာန်ရမလဲမဲလိုက်မရနိုင်ဘူးဆိုတာသိချာကြဒါဖြင့်ဒကာဓမ္မတို့ဖျားဖြစ်တဲ့နေရာမူမှန်ပါပြီသဘောကျเวทนาณะตนาจะบาผิดตบตะบาเวทนาณะตนาจะเวตุละผิดตาเวสระกังมนากังยันดาอ๋อดิเนียนบริเวณได้ชวยเปลินมาล่ะสร้าบ่ล่ะได้บุล่ะเอ๊ะก็จังบริเวณได้ชวยเปลินสร้าก็อารมณ์ดกาธรรมนี่อเถยปะดาบาพระกุรเมยจีวนเนมาตนาตัตตาก็တော့เวทนานอกกันนี่ไปตุแม่วนไปปิดไล่ตาเนี่ยดกาธรรมတို့ဖျားဖြစ်သူရောက်သွားပါလေသဘောပါဒါဖြင့်ကိုရော်ကြီးဖျားဖြစ်တဲ့ကကိုရော်ကြီးပြိဿသမုပ္ပါကိုကိုရော်ကြီးမညာနဲ့ဖြတ်လိုက်တော့ဖျားဖြစ်သွားရတယ်ရင်းနေလားကိုရော်ကြီးဖျားဖြစ်သွားတာဒီဘယ်လိုကြောင့်ဖြစ်ပါလိမ့်ကိုရော်ကြီးညာနဲ့ကိုရော်ကြီးခန္ဓာဖြတ်ချိုက်ရှင်းမလားကိုရော်ကြီးညာနဲ့ကိုရော်ကြီးခန္ဓာအစင်မဖြတ်လိုက်ဘူးလားဒါကြောင့်ဒီနေရာမှာမလေးတန်ရပြီဖျားမဖြစ်ဘူးလားကျင်းကြပါဗျာဒါဖြင့်ဘုန်းကြီးတို့ဒကာဓမ္မတွေရှေ့ပိုင်းနာခုတွေဝိပဿနာရှုကြနောက်ပိုင်းသုံးခုတွေဝိပဿနာရှုခြင်းကြောင့်အကျိုးပြည်တာဟောတောင်းလိုက်တဲ့ခြေနဲ့ဗလားဒကာဓမ္မတွေရှေ့ပိုင်းနာခုကဘာလို့ရမလဲနောက်သုံးခုကဘာလဲဝိပဿနာရှုလို့အကျိုးပြည်တာအကျိုးပြည်တာဆိုတာလာသေးရဲ့မလာဘူးဆိုတော့ဩဒါဖြင့်တို့ဒီနေရာကထိုင်ပြီးဒီကလည်းရှုရမှာပဲဆိုတော့ပေါ်ပြီပေါ်ကြသေးဘူးလားဥပက္ခနာပဲနေရာထိုင်ရှုကြမယ်ဝိညာဉ်နဲ့တဏှာကြာနေရှုရမှာပဲ
ုမြရွှေဘဲကနေရှုမယ်နောက်ကတရားဓမ္မတွေဝိညာဉ်နဲ့တဏှာကြာနေရှုရမှာပဲတဏှာလာရင်အခွင့်ကိုမပေးမှပေးလို့ရှိရင်တဏှာဥပါဒံကံမလာပဲဘူးလားဇာတိကရမရဏတွေတော့လာမယ်ဆိုတာမသေးကြဘူးလားအဲ့ဒါကြောင့်ဘုရားဖြစ်တဲ့နေရာလေးယနေ့ရှင်းပြပါပြီသောတာပန်ဒေရကနာဂံယန္တာဖြစ်တဲ့နေရာလေးရှင်းပြတဲ့အတွက်ဝိပဿနာသည်ရှင်းငါးခုကိုရှုပါဆိုတော့ဒီဘဝရလာတဲ့ခန္ဓာဒီဘဝအစကဝိညာဉ်ကစတယ်ဆိုတာဥက္ကမောင်ရှင်းပြီဘုရားဓမ္မလေးဒီဘဝအစဘယ်ကပါလဲဝိညာဉ်ပါဝိညာဉ်ပြီးပါလာပါလိမ့်နာယုပြီးတော့ပါလာနာပြီးတော့ဖတ်တာပြီးတော့ကဲပြိဿသမုပ္ပါဒ်ဆိုတာဩဒီလိုတန်းတာပါလားဆိုတာကိုပြောလာပါလားဘယ်ပြိဿသမုပ္ပါဒ်ကိုจิตတို့ကဒကာဓမ္မတွေအရှုလွယ်အောင်ခန္ဓာဖွဲ့ကြပါလားသဘောကျပြိဿသမုပ္ပါဒ်ကိုအရှုလွယ်အောင်ခန္ဓာဖွဲ့ကြပါဆိုတော့ဝိညာဉ်ကဒကာဓမ္မတို့ဝိညာဉ်နဲ့ခန္ဓာဖြစ်သွားတော့နန္ဒီကဝေဒနာခန္ဓာသင်္ညေခန္ဓာဖြစ်တယ်ယုတ်ကယူပတ်ခန္ဓာဖြစ်သွားပြီဒီသလားနဲ့သက္ကုသောတာခန္ဓာကြီးကကာယတွေကလည်းယူပတ်ခန္ဓာနဲ့သွန်းလိုက်တော့ဘာသာကသင်္ခါရခန္ဓာနဲ့သွန်းလိုက်ဝေဒနာကဝေဒနာခန္ဓာနဲ့သွန်းလိုက်တော့ခန္ဓာ၅ပါးပြန်ဖြစ်ရိပ်ပြီလေခန္ဓာ၅ခုပေါင်းလိုက်တော့ဘာလာဖြစ်ဩခန္ဓာ၅ဝိညာဉ်နဲ့သလားနဲ့ဘာသာဝေဒနာတွေပေါင်းလိုက်တော့ဘာဖြစ်လာအဲ့ဒါဖြင့်အခုခန္ဓာ၅ပါးခမည်းတော်ပြိဿသမုပ္ပါဒ်လို့မှတ်လိုက်ရှင်းမလားအခုခန္ဓာ၅ပါးအများတို့ယခုဖြစ်နေတဲ့ခန္ဓာ၅ပါးယခုပြိဿသမုပ္ပါဒ်ပဲဆိုတော့သိကြပါလားဒါဖြင့်ဒီ၅ပါးရှုရမှာပဲပေါ်ကြဘုရုရှုရမှာပါဒီလိုဆိုတော့ဒါသိရင်ခொနေရတဲ့ပိုရှင်းသွားပြီပြိဿသမုပ္ပါဒ်၅မျိုးပေါင်းလိုက်တော့ဘာလာဖြစ်လာခန္ဓာ၅ပါးပဲဖြစ်တယ်ဆိုတော့သိကြပါလားပြိဿသမုပ္ပါဒ်၅မျိုးပေါင်းလိုက်တော့ဩတို့ဆရာဘုန်းကြီးရှင်းပြပြီတခြားစီလာအောင်မေ့နေတယ်မဟုတ်ပါလားပြိဿသမုပ္ပါဆိုတော့ဒီကံဏ၅ပါးဆိုတာပါလားလို့ဒကာဓမ္မတွေရှင်းထားပါတော့ညံနေမှာနော်ရှင်းနိုင်ကြပါလားပြိဿသမုပ္ပါဆိုတာဘာပါလဲလက်ရှိခန္ဓာ၅ပါးရှင်းကြပြိဿသမုပ္ပါဆိုတာဘာပါလဲလက်ရှိခန္ဓာ၅ပါးကိုဒကာဓမ္မတွေကသိဒါရမအော်တခြားရှုရမှာလားအောင်းမေ့နေတယ်လက်ရှိခန္ဓာ၅ပါးရှုလိုက်ပြီးတာပဲပေါ်ကြလားဘာရှုကြမလဲလက်ရှိခန္ဓာ၅ပါးရှုလိုက်တဲ့အခါကျလို့ရှင်းဖြင့်ဘယ်နှနှုန်းကလဲပြိဿသမုပ္ပါဒ်ရှင်း၅ပါးရှုဆိုတာနဲ့အဲ့ဒါပေါင်းလိုက်တော့လဲခန္ဓာအခုလက်ရှိခန္ဓာ၅ပါးဖြစ်လာပြန်တော့ဒကာဓမ္မတို့ဒီခန္ဓာ၅ပါးမှတစ်ပါးရှုเสียကောရှိပါရဲ့လားဥက္ကမောင်သေးကြပြီအားလုံးကဓမ္မတွေသေးကြပါလားသေးပါပါဒါဖြင့်တဲ့ခွင့်ရကဓမ္မတွေမှာပြိဿသမုပ္ပါဒ်ပြတ်မပြတ်ပြိဿသမုပ္ပါဒ်နဲ့ခန္ဓာနဲ့ဟာတခြားစီလားအတူတူပဲလားပေါင်းလိုက်တော့အတူတူဖြစ်သွားအဲ့တော့ညာမရှုပ်ကြပါနဲ့တော့ဆရာဘုန်းကြီးအလွန်ရှင်းပြနေတဲ့အတွက်ဩကိုယ်ခန္ဓာ၅ပါးကိုရှုလိုက်လို့ရှင်းဖြင့်ခန္ဓာပြတ်သွားတာပဲဒီဘက်ခန္ဓာလာသေးရဲ့လားခန္ဓာဖြစ်ကြောင်းနေရောမလာရင်ပြတ်မှာပဲပြတ်လို့ရှိရင်ဒီဘက်မှာဗာသစ္စာတွေတော့ဒီဘက်မှာတရားဓမ္မတွေဒီသံဃာချုပ်ကြလဲနိရောဓသစ္စာပဲသဏ္ဍာန်နိရောဓကနိဗ္ဗာန်မနာမယ်သဘောကျလားဒီဘက်ကနောက်လာမဲ့ခန္ဓာချုပ်တာကောနိရောဓသစ္စာဆိုတော့နိဗ္ဗာန်မှမဟုတ်လားဩဒါဖြင့်လက်ရှိခန္ဓာ၅ပါးရှုလိုက်လို့ရှိရင်ဒီဘက်ကသဏ္ဍာန်ချုပ်တဲ့နိဗ္ဗာန်လဲချွတ်တို့ကိုယ်ပိုင်ရတာပဲသဘောပါခန္ဓာချုပ်တဲ့နိဗ္ဗာန်ကိုကိုယ်ပိုင်ရတယ်ဆိုတော့ကျွတ်တော့အလုပ်ဘာပါလိမ့်မလဲလို့မေးတော့မှလက်ရှိခန္ဓာ၅ပါးကိုဝိပဿနာရှုမှုပေါ်ကြပါလားဘာလုပ်ကြမလဲလက်ရှိခန္ဓာ၅ပါးကိုဝိပဿနာရှုမှုဆိုတာသိကြကြပါလားကောင်းပြီဒါဖြင့်လက်ရှိခန္ဓာ၅ပါးဝိပဿနာရှုတော့လက်ရှိခန္ဓာ၅ပါးကိုဒကာဓမ္မတွေများတဲ့ထင်လို့ရှိရင်ဘုန်းကြီးကျင့်ပေးပါဦးမယ်ဆိုတော့ဒီထဲမှာရုပ်ကိုရုပ်ကယူပက္ခန္ဓာချာနာမခန္ဓာ၄ပါးကတခုဖြစ်အောင်ဖြစ်ကြပြသောကြောင့်ညာမဲလို့မှတ်လိုက်။တပည့်ကြ။အဲ့တော့ခန္ဓာ၅ပါးကိုနှစ်ပုံပုံလိုက်တော့ယုံနဲ့နံပဲရှိတယ်။တပည့်ကြ။ခန္ဓာ၅ပါးနှစ်ပုံပုံလိုက်တော့ဒါဖြင့်ယုံရှုလဲနိဗ္ဗာန်ရောက်မှာပဲ။နံရှုလဲခန္ဓာ၅ပါးကိုချင်းလိုက်ပြန်တော့ဘယ်နှခုဖြစ်သွား?နှစ်ခုတည်းဖြစ်သွားတယ်ဆိုတော့သိကြပါလား?
ပါင်ဘာဘာရှိပါလေရုပ်နဲ့နာမ်ပဲရှိတယ်ဆိုတာသိကြဗလားဒါဖြင့်ရုပ်ရှုလဲနိဗ္ဗာန်ရောက်မှာပဲနာမ်ရှုပေါ့ဟုတ်ပြီ။အော်တပည့်တော်နှစ်ခုရှိရမှာဆိုတာသိကြဗလား။ကောင်းပြီဒီနှစ်ခုတောင်မှဒကာဓမ္မတွေကများသေးတယ်ထင်လို့ရှိရင်ဖြင့်ရုပ်ဟာလဲရှုပါဆိုတော့ရုပ်ကိုရှုရမှာလားအနိစ္စဆိုတဲ့ဖြစ်ပျက်ရှုရမှာလား။နာမ်ကိုရှုပါလို့ဝေဒနာစဉ္ညာသင်္ခါရဝိညာဉ်နာမ်ကိုရှုပါလို့ဆိုညာဆိုတဲ့နာမ်ရှုရမှာလားသူတို့ကြီးဖြစ်ပျက်ရှုရမှာ။ဒါဖြင့်ဒကာဓမ္မတို့သဗ္ဗေသင်္ခါရအနိစ္စတခုလေးရှိပြန်မလားဘာရှိကြမလဲဒါဖြင့်အနိစ္စကလုံးနဲ့ပြီးသွားတာပဲရှင်းလိုက်ပြီရှင်းလိုက်ပြီဒကာဓမ္မတို့အခုရှင်းပုံတော်သဘောကျပရိစ္ဆေသမုပ္ပါရှင်းလိုက်တော့ခန္ဓာ၅ပါးဖြစ်လာခန္ဓာ၅ပါးဒုတိယရှင်းလိုက်တော့နာယုတ်ဖြစ်လာနာယုတ်ကိုတခါရှင်းလိုက်ပြန်တော့ကိုအနိစ္စကလုံးနဲ့ပဲကျန်ရတော့ယုတ်မှလည်းဘာရှိတော့နာမှလည်းဘာရှိတော့ဒါဖြင့်အနိစ္စကလုံးနဲ့ရှုလို့ရှင်ဒုက္ခအနတ္တဒုက္ခသစ္စာအကုန်ပါသွားတယ်လို့ဒကာဓမ္မတွေယနေ့ဆုံးဖြတ်ချက်ချပါရှင်းမလားဒါရင်ဘယ်နှလုံးရှုရမှာတစ်လုံးနဲ့ရှုရမှာများများနေသေးသလားလို့မေးချင်ဒကာဓမ္မတွေတစ်လုံးနဲ့ရှုရမှာများသေးလားဒါမှများလို့ရှင်းနေလျှော့သေးကုန်ပြီကဲဒါဖြင့်ဒကာဓမ္မတွေဒီနေ့အမှန်တန်စိတ်ပြီးဒီကလာပြောလိုက်တော့ဘုရားသခင်ကိုရမြတ်ကြီးကဝါရဥက္ကိစရိယထာဒိဋ္ဌောပုရေခိတ်တွာရုဏန္တတ္ထဝိပဿနာပုရေခိတ်တွာမဂ္ဂရမောကိုရတိဒီကထာနာမရူပပရိစ္ဆေဒကျမ်းမှာလာပါတယ်ဒီကထာနာမရူပပရိစ္ဆေဒကျမ်းမှာလာတော့ဒကာဓမ္မတွေဒါလုံးစင်ကိုသူပြလိုက်တာဘယ်လိုပြလိုက်တုံးဆိုတော့ဥက္ကိစရိယထာဒိဋ္ဌောပုရေခိတ်တွာရုဏန္တတ္ထပါဠိလိုဖြစ်ပါတယ်မြန်မာလိုကြတော့နေထွက်မှဆိုရင်ဒကာဓမ္မတို့နေကယင်ထက်သလားအာယုံကယင်တက်သလားသဘောပါပြီနော်နေထွက်မှဆိုရင်နေကယင်ထက်သလားအာယုံကယင်တက်သလားဘယ်နဲ့ကြောင့်အာယုံကယင်တက်ပါလိမ့်မလဲလို့ခွန်ကြီးတို့ဒကာဓမ္မတွေကမေးလို့ရှိရင်နေဟာနေအချိန်ဆိုကအရင်ထွက်လာနေလုံးကြီးကအရင်ထွက်တာနေအချိန်စောကအရင်ထွက်လာနေအချိန်စောကအရင်ထွက်လာပြီလို့ရှိရင်ဖြင့်ဘုန်းကြီးတွေကဓမ္မတွေကတွေ့လုံးထုတ်လိုက်တာပေါ့ဩအာယုံတက်ပြီနေတော့မကြခင်ထွက်တော်မယ်ဆိုတော့ခင်ဗျားတို့တန်ရရှိသေးလားအာယုံတက်ပြီဒီကြမ်းမယ်နဲ့နေမထွက်ပါမလားလို့ဒီတန်ရရလာသေးလားဘာကြောင့်မလာပါလိမ့်မလားအာယုံတက်လာတာကနေတခုသဘောကျအာယုံတက်လာတာကဘာပါလိမ့်နေတခုဆိုတော့ဩနေအောက်မှာရှိနေတယ်နေရမမြင်ရမှာရှိနေတယ်တို့အာယုံနာမြင်ရသေးတယ်ဆိုတာကမရှင်းလားဆိုတော့လို့ရှင်းထားတဲ့ခါကျတော့ဒကာဓမ္မတို့ယနေ့နေထွက်မှနေပဲဆိုတာကိုအာယုံမြင်ဖြင့်သိလိုက်ပါယနေ့နေထွက်မှနေပဲဆိုတော့ဘာမြင်လဲသိရမလဲအာယုံကိုမြင်ဖြင့်သိရမယ်ဆိုတော့သဘောပါကြကျမ်းမီနော်အဲ့တော့နာမရူပပရိစ္ဆေဒကျမ်းကဥက္ကိစရိယထာဒိသောပုရခိတ်တွာရုဏန္တတ္တနေတွဲမှာဆိုလို့ရှိရင်အာယံဝအရင်တက်တယ်ကွာဒီပါဠိကဒါပဲခေါ်နော်ဒကာဓမ္မတွေအားဖြင့်နိဗ္ဗာန်လိုချင်လို့ရှိရင်လည်းဝိပဿနာပုရခိတ်တွာဝိပဿနာသာရှေ့ပိုင်းကရှုနေဝိပဿနာသာသူပြောတဲ့ဖြစ်ပျက်ကိုသာရှုနေဒကာဓမ္မတို့သဘောကျဝိပဿနာဖြစ်ပြရှုနေတာဒီတဲ့ခင်ဗျားတို့အာယုံတက်နေတာလို့မှတ်လို့ဆုံးဝိပဿနာရှုနေတာဘယ်လိုမှတ်ကြမလဲဒါဖြင့်အာယုံတက်လို့ရှိရင်ဖြင့်ဝိပဿနာမဲ့ဝိပဿနာရှုနေတာဒီဥက္ကမောေအာယုံတက်တန်နဲ့တူတယ်ဝိပဿနာပုရခိတ်တွာဝိပဿနာကိုရှေ့ထားရမယ်မဂ္ဂရမောပုရတိဝိပဿနာသာရှုနေလို့ရှိရင်ကွာတဲ့ဝိပဿနာရှုတဲ့မဲ့ပြင်စင်ကိကမဲ့ဆိုတဲ့အင်္ဂါ၅ပါးနဲ့ပြည့်စုံတဲ့မဲ့လာလို့ရှိရင်ဖြင့်နောက်အင်္ဂါ၈ပါးနဲ့ပြည့်စုံတဲ့သောတပတ္တိမဲ့ဟာအလိုလိုဖြစ်တာပဲသဘောကျဒါဖြင့်မဂ်ငါးပါးနဲ့ဥပဒနာသာရှုနေရင်ဖြင့်မဂ်၈ပါးဖြစ်ရပါလိမ့်လို့ဆူတောင်းရမှာလားတဲ့အာယုံတက်လို့နေထွက်လာမှနဲ့အတူတူပဲလား
ဟောအမှန်အားရှိစရာကောင်းပါလားဆိုတာကတိတုကုမြတ်ရှုရရိပ်မိလားဥက္ကမောင်ရိပ်မိလားဒါရဲ့ဟောတော့လည်းတို့ဘာလို့ကြာမလဲဝိပဿနာဘုရခိတ္တဝါဆိုတဲ့တဲ့ဝိပဿနာသာရှုနေဒကာဓမ္မတို့ဘာလို့နေရရှုရင်မတန်နေပဲအာယုံမတက်ပေါ်ပဲတဲ့ဒကာဓမ္မတို့နေထွက်ဖို့ရမသေးကြဘူးလားအဲဝိပဿနာမဲ့၅ခုသာရလို့ရှိရင်ဖြင့်ဥက္ကမောင်ကြီးမဂ္ဂင်၈ပါးဆိုတဲ့သောတာပတ္တိမဲ့မရမရှိဘူးတဲ့သဘောကျဒါရင်ဥပါဒနာရှည်သွားရှိလို့ရှိရင်ဖြင့်လောကုတ္တရာမဲ့ရတယ်မရတယ်အဲ့တော့ပါရမီတွေပါရီစောင့်မနေပါနဲ့တော့ဒကာဓမ္မတို့ဥပါဒနာရှုပြီးရှုတာနေပါအာယုန်တက်နေတာပါပဲသဘောကျဥပါဒနာရှုနေတာဒီဥပါဒနာမဲ့ပေါ်မနေသေးဘူးလားဥပါဒနာမဲ့ရင်းကျက်လာလို့ရှိရင်ဘာဖြစ်မယ်ထင်ကြတယ်နေထွက်တန်နေရတဲ့လောကုတ္တရာမဲ့ဖြစ်မယ်။ပေါ်ကြ။ဥပဒနာမဲ့ရင်လာရင်ဆူတောင်းရသလားတဲ့။အာယုံတက်လို့နေထွက်လာတာပဲလား။ဒါကြောင့်ဥပဒနာပူတဲ့ခိတ်တူဟာမက္ခရမောပုဒ္ဓတိဥပဒနာသာရှည်သွားရှိရင်ဖြင့်ကွာတဲ့မက်သေးချာရတာပါပဲ။ပေါ်ကြကလား။ဒါကြောင့်ဘုန်းကြီးကဘယ်ဓမ္မတွေရှုပေးလိုက်ဥက္ကမတို့ကြားမှာပေါ့ဗျာသူတိလပေးကနေဘုန်းကြီးကကြော့ကြစိုးလို့ဥပအောင်ကဆိုတဲ့အခါဘုန်းကြီးကဆူပေးလိုက်ပေးဘူးလားဘယ်လိုပေးလိုက်တုံးဆိုတော့ရှိရင်လေဒကာဓမ္မတို့သိတဲ့တိုင်းနဲ့မိမိတို့အာထုတ်ဆဲဖြစ်သောဥပဒနာဉာဏ်သည်ဆိုတာဒါဆိုတာတပည့်ကြမိမိတို့အာထုတ်ဆဲဖြစ်သောဥပဒနာဉာဏ်သည်ဆိုတာခင်ဗျားတို့အာထုတ်တဲ့ဥပဒနာဉာဏ်မဲ့၅ပါးကိုသုံးနေတာလင်းမြန်စွာမဉ္ဉံတို့ကျေစုပြည့်ဖြင့်ဆိုတော့သူကနေပြီးအားသာထုတ်တဲ့၈ပါးဖြစ်လာတယ်။၈ပါးဖြင့်ဘယ်လေးပါးပိတ်သွားတာလဲ။ဟောကြ၈ပါးသာဖြင့်ဘယ်လေးပါးတကားပဲနေတယ်။မပိတ်ပါနဲ့ဆိုလို့ရသေးတယ်။အဲ့ဒါကြောင့်ခင်ဗျားတို့ဝိပဿနာသာကျိုးစားပါတဲ့သောတာပတ္တိမဲ့အလိုလိုလာပါလိမ့်မယ်။ဟောကြဝိပဿနာမဲ့သာကျိုးစားရင်ဘယ်မဲ့လာမလဲ။ကဲဒါကြောင်နဲ့လာခြင်းမြန်တော့လေဥပဒနာပဲရှိထောရှိသွားရမှာပဲနောက်ဗာမဲ့လာအနာဂံဖြစ်ခြင်းမြန်တယ်ဆိုတော့ရှိကဘာရှိထားရမှာလဲဥပဒနာမဲ့ပဲရှိထားရမှာပဲသဘောကျတယ်နောက်ဘာဖြစ်မလဲရှင်းပြီနော်ရဟန္တာဖြစ်ခြင်းမြန်တယ်ဆိုတော့ဘာရှိထားရမလဲဥပဒနာမဲ့ပဲရှိထားရမှာနောက်ကြတော့ဘာလာမလဲအနာဂံကလာမယ်ဆိုတော့မသေးကြဘူးလားကဲရဟန္တာဖြစ်ခြင်းတော့ဘာလို့ကြမှာတော့ဥပဒနာရှိအောင်မှာပဲဥပဒနာမဲ့ရှိထားမှာပဲရှင်းမလားနောက်ဘာဖြစ်မယ်ထင်လားရတ္တမဲ့လာမှာပဲဆိုတော့သိကြပါလားကဲဖျားဖြစ်ခြင်းနဲ့ဘာလို့ဥမလို့ခင်ဗျာဥပဒနာမဲ့ပဲရှိသွားရအောင်မှာပဲသဘောကျပြီးတော့မှဖျားဆိုတဲ့သဗ္ဗိဒ္ဓဉာဏ်ဆိုတဲ့ဖျားကိုယ်တော်မြတ်ကြီးဖြစ်လာဖို့သဗ္ဗိဒ္ဓဉာဏ်ရပါတယ်အပြည့်စုံရောက်လာမှာပေါ့ဗျာမရောက်ဘူးလားဒါဖြင့်ကျွတ်တို့အဓိကထားလို့ရမယ်လို့အဲလုတ်ပါလိမ့်မလို့ဆိုတာဒီတစ်ပွဲလုံးမှာဖြင့်ဒကာဓမ္မတွေသေသေးချာချာမှတ်တော့ပေါ်သွားပြီ။ဘာရှိထားလို့။သူမပါပဲနဲ့လောကုတ္တရာမက်ကဘယ်တော့မှပေါ်လိမ့်မယ်လို့မယူပါနဲ့တဲ့။အာယုံမှမတက်တဲ့နေရာနေမထွက်တော့ပါဘူး။ရှင်းမလား။ဘုရားရှင်ပဲနဲ့လို့။အာယုံမှမတက်တာနေတော့လိမ့်မယ်ဆိုတော့မျောလင်းကြရဘယ်နဲ့တည်း။ဘယ်နည်းနဲ့မျောလင်းကြထားလို့ကထွက်မှလည်းဟုတ်ပါရဲ့လား။ဒါဖြင့်ဒကာဓမ္မတို့ဒီရေးဒီကားလို့ဆိုလို့ရှိရင်ဖြင့်အကြီးဆုံးအရေးဟာဝိပဿနာရှုဖို့အရေးဘာအရေးပါလဲဝိပဿနာရှုဖို့အရေးဟာခင်ဗျားတို့အရေးမဲ့ပေါ်ဖို့အရေးဟာဝိပဿနာရင့်လာရင်ပေါ်မှာပဲသဘောကျလားဝိပဿနာမဲ့ပေါ်လာလို့ရှိရင်ဖြင့်မောင်ရုံးနိုင်လောကုတ္တရာမဲ့ကတောင့်တရတာလားတဲ့ရင့်လို့ပေါ်လာတာလားတရားသီးလို့သီးတာသီးပါစီဒကာဓမ္မတို့ရင့်မို့ရဟာဒီတရားသီးကလောက်သွားမှာပဲတရားသီးငယ်ကတရားသီးကြီးဖြစ်အောင်မလုပ်ပေဘူးလားတရားသီးသီးဖို့လားအရေးကြီးတယ်ဆိုတာသဘောပါဒီမှာလည်းဥပဒနာမဲ့ပေါ်ဖို့ပဲခင်ဗျားတို့သန္တန်အရေးကြီးတယ်နိဗ္ဗာန်ရဖို့ရဒါလည်းအရေးမကြီးဘူးမဲ့ရဖို့ရဘူးဥပဒနာမဲ့ပေါ်ဖို့ရတော့ဒါဖြင့်တရားသီးမျိုးစိတ်လေးမှအပင်ပေါ်မှာမသိလို့ရှိရင်ဖြင့်ဒကာဓမ္မတွေရင့်ဖို့မှဲ့ဖို့တရားသီးစားဖို့ဆိုတဲ့အလုပ်ကဝေးပါသေးရဲ့မဆိုရဘူးလားဆိုရိုက်သဘောကောင်းကောင်းပါကြဒါဖြင့်ဒီလိုလုပ်ကြဆိုတော့တဲ့ဒကာဓမ္မတို့ဥပဒနာရှုကြပါဆိုတော့ခုနကချင်းလိုက်တော့ဥပဒနာမှာ
နှစ်ရှိသလားတစ်ရှိသလားချင်းနိုင်တယ်ချင်းလိုက်တော့တစ်ဖက်ကြံတော့ဒကာရမတွေဘာကြံတော့တစ်ဆိုတာဘာပါလိမ့်အနိစ္စဆိုတာမြန်မာလိုပြန်လိုက်တော့ဖြစ်ပြဲဖြစ်ပြီးပြတာဘာခေါ်ကြအဲဖြစ်ပြီးပြတာအနိစ္စတလုံးကိုခင်ဗျားတို့ရုပ်ကြိုက်တဲ့ပုဂ္ဂိုလ်ရုပ်ရှိပါဝေဒနာကြိုက်တဲ့ပုဂ္ဂိုလ်စိတ်ကြိုက်တဲ့ပုဂ္ဂိုလ်ရှင်းပြီနော်အားဖြင့်ဓမ္မာနုပါဒနာသစ္စာကြိုက်တဲ့ပုဂ္ဂိုလ်ကသစ္စာရှုဆိုတော့ဒကာရမတို့ရှုတော့ဒီ၅ခုနဲ့ပဲရှုအောင်ပါပဲပေါ်ကြပါရှုတော့ဘယ်နှခုနဲ့ရှုရ၅ခုရင်းကျက်လာရင်ဘာဖြစ်မယ်ထင်ကြ၈ခုဖြစ်မယ်ဆိုတာသိကြပါတယ်၅ခုရင်းရင်၈ခုဖြစ်တယ်ဆိုတာမသိကြဘူးလားအဲခင်ဗျားတို့ရှင်းရှင်းပြောလိုက်ပါမယ်၅ခုနဲ့ဒီဘဝသိရင်နိုင်ရရသူတည်ရောက်တပည့်ကြ၅ခုရှုရင်မတန်လည်းသိသွားရင်နိုင်ရသူတည်ရောက်ပြီနဲ့တပြိုင်တည်းတော့သောတာပန်ဒီရမယ်။၅ခုနဲ့သေးတာတောင်မှအချုံးမရှိပါဘူး။သဘောကျပါလား။၈ခုနဲ့သေးမယ်ဆိုလို့ရှိရင်ဒကာဓမ္မတို့လူပြေရင်ပဲ၈ခုနဲ့၈ခုနဲ့အာထုတ်ပြီးသေမယ်ဆိုလို့ရှိရင်ဖြင့်တဲ့လူပြေမှာပဲဒကာဓမ္မတို့သကရာကနာကန်ယန္တာဖြစ်နိုင်ပါသေးတယ်။သဘောကျလား။လူပြေရင်ပဲယန္တာဖြစ်ပြီးသာသိနိုင်ပါလေ။တခုရပြင်အလွယ်လေးပါနောက်ပါတွေကရှင်းမလားဒါဖြင့်၅ခုနဲ့သေးရင်သုဝတိရောက်မှသုဝတိရောက်ပြီးမှသောတာပန်တည်မယ်၈ခုနဲ့သေးရင်အခုသောတာပန်တည်မယ်လို့မှတ်ပါသဘောကျလား၅ခုနဲ့သေးရင်နတ်ရွာရောက်မှပါတော့၈ခုနဲ့သေးရင်လူပြေတယ်ကဲဥက္ကမောင်းဟိုကျမှဒီရာကြိုက်သလားဒီကဒီရာကြိုက်သလားအကြိုက်ကတော့အမအတန်ကြီးပါလားခင်ဗျာမလို့မှာဆိုရင်လည်းနော်ကဲဒါဖြင့်ဒကာဓမ္မတို့အလိုဆန္ဒပြည့်ရဘူးဆိုလို့ရှိရင်ဖြင့်၅ခုကိုအဓိကထားပြီးရှုလို့ရှိရင်ဖြင့်၅ခုက၈ခုဖြစ်ပါစေသတည်းလို့ဆုတောင်းရတယ်လားမောင်ထွန်းလား၅ခုယက်နာနဲ့ဘာဖြစ်လား၅ခုယက်လာတာနဲ့၈ခုဖြစ်တယ်ဆိုတာသိကြပါလားဒါဖြင့်ဒကာဓမ္မတို့အလုပ်ပြီးမဲ့ကင်၅ပါးပေါ်ဖို့အလုံးရှင်းမလားဘာလို့ပါလဲမဂ္ဂင်၅ပါးလို့ဆိုတာကလည်းသူအလိုလိုပေါ်တဲ့တရားတော့မဟုတ်ဘူး။ဒကာဓမ္မတို့ဖြတ်ပြောတယ်သတိထားပါ။မဂ္ဂင်၅ပါးအလိုလိုပေါ်တဲ့တရားလားအလိုအာထုမှပေါ်တဲ့တရားလား။ဟောဒီကဟောဒီကဖြစ်ပြတခုခုရှိမှဂယုဆိုင်မှသာလဲဒီ၅ပါးပေါ်။ဖြစ်ပြကြီးမှ၅ပါးပေါ်လား။ရိမ့်မိဘူးလား။ဖြစ်ပြကြီးမှဖြစ်ပြကြီးမှနမယင်ဒီမဂ္ဂင်ပေါ်နေမှာမပေါ်နိုင်ဘူးတဲ့ဒကာဓမ္မတို့ဖြစ်ပြကြီးမှဘာပေါ်တော့သဘောပါပဲ။ဒါရင်ဖြစ်ပြကြီးမှ၅ပါးပေါ်မှဆိုတော့ဩအိဋ္ဌမမြင်မဲနဲ့မလောကီမဲ့ကင်တော့မဝင်လာဘူးဆိုတာသေချာမှတ်ပါ။ရှင်းမလား။ကဲဒါဖြင့်ဒကာဓမ္မတို့ဒီတရားဝတ္ထုလေးတစ်ခုထုတ်လိုက်ပါမယ်တဲ့ဒကာဓမ္မတို့ဝတ္ထုလေးတစ်ခုထုတ်လိုက်ပါမယ်ဒကာဓမ္မတို့သေချာသွားအောင်မေဇိမပန္နာသပါဠိတော်မှာဥက္ကမောင်သေးရှားမှတ်စမ်းမေဇိမပန္နာသပါဠိတော်မှာတေဝိဇဝဆဆိုတဲ့တေဝိဇဝဆတုတ်ဆိုတဲ့ရှိဘုရားသခင်ကိုယ်တော်မြတ်ကြီးဒီတဲ့ရာဇဝင်မိမာတရင်သုံးပြီးတကာလနေတော့အဲဒီဝဆအနယ်ဖြစ်တဲ့ဝဆပရပိုက်ကဧကဗုံရိကဆိုတဲ့သေဖြူဝင်ကြီးနဲ့သူကမ္မထမ်းကျောင်းတွေမှာသူနေပါတယ်သေဖြူကြီးပြတ်ထမ်းတဲ့ကမ္မထမ်းကျောင်းတွေမှာသူနေတော့ဘုရားခင်ကုရမေကြီးကဝေသာလိပြီးရာဇကျူပြီးဆုံးကံသွားရအောင်မယ်ဆိုတဲ့ဥစ္စာသွားတော့စောပါသေးတယ်လေဝဆစီဝင်ပါအောင်မယ်ဆိုပြီးဝင်လိုက်ပါတယ်စောပါသေးတယ်ဆိုပြီးဝဆစီဝင်လိုက်ပါတယ်ဤကဲ့သို့ဝဆစီဝင်ပြီးတဲ့ကာလဝဆကရှင်ပြထိုင်တော်မူပေါင်းလာတော်မူပေါင်းကြွတော်မူပေါင်းခုမှပဲတပည့်တော်ရှင်များလှည့်ကြတော်တယ်နဲ့နေရာပေးလိုက်ဘုရားသခင်ကိုရမကြီးလည်းကောင်းမွန်ထိုင်ပြီးကြလားအသက်တော်ဆုံးအောင်မြတ်တဲ့စကားတွေကိုတယောက်တယောက်နှုတ်ဆက်ပြီးကြလားပြောကြနေကြဒီကြုံတဲ့အခါမှာဘုရားတဲ့ဝဆကမေးပြရသည်အရှင်ဘုရားကုံမာရဒီလိုပေါ်နေပါတယ်အရှင်ဘုရားသည်အလုံးစုံသောတရားတွေကိုသိတယ်အလုံးစုံသောတရားတွေကိုမြင်တယ်အဲ့နေလဲမြင်တာပဲအသွားနေလဲမြင်တာပဲစားနေတာလဲမြင်တာပဲလို့
အလုံးကပြောနေကြတယ်အဲ့ဒါအရှင်ဘုရားဟုတ်ပါရဲ့လားဓမ္မတို့ပုံနာမေးတာနော်ဝဆဝဆအနယ်ဖြစ်တဲ့ပရပိုက်ကမေးတယ်ဆိုတော့အရှင်ဘုရားတဲ့အရှင်ဘုရားကြီးဂုံဘုရားသိပြီးသတင်းကြည့်ပါတယ်ဘယ်လိုကြည့်သလဲဆိုတော့ရှင်ဃာဓမ္မအဲ့နေလေအလုံးစုံကုန်မြင်တာပဲလောကကြီးထဲမှာသွားနေလဲမြင်တာပဲစားနေလဲမြင်တာပဲညာမြင်နေရပဲအချင်းမစိုးအမြင်ရှိပြီးဒီကလာနေတာပဲလို့ပြောကြပါတယ်အဲ့ဒါအရှင်ဘုရားကြီးဂုံကိုဂုံရှိလို့ဂုံလို့ပြောတာလားသို့မဟုတ်မဟုတ်ပဲနဲ့ရမ်းပြောနေကြတာလားလို့တပည့်တော်ကသိချင်ပါတယ်ဘုရားမေးတာပါလေဝိဆကမေးလိုက်မေးလိုက်တော့ဘုရားရှင်ကိုရမကြီးကငါ့ဒီဥစ္စာမတရားဖြင့်ဆွဆွဲတာကွာသဘောကျပါတယ်လားမန္တရားပြန်ဆွဆွဲတာတဲ့ဒီဥစ္စာတွားနေလည်းသိတယ်အိတ်နေလည်းသိတယ်ထိုင်နေလည်းသိတယ်အိတ်နေလည်းသိတယ်ဆိုတော့ဓမ္မတွေဘုရားသခင်ကိုရမေကြီးကအမှန်ဖြေလိုက်တော့ငါမတရားဖြင့်ဆွဆွဲတာလို့မပြောလိုက်ဘူးလားဒါဖြင့်ဘုရားတဲ့အရှင်ဘုရားဘယ်လိုဒီလိုအခုပြောတဲ့အဓိပ္ပာယ်တွေမှမရှိလို့ရှင်အရှင်ဘုရားကိုတပည့်တော်ကဘယ်လိုမှတ်ရမှာတော့ငါကိုမှတ်ချင်လို့ရှိရင်တိဝိဇ္ဇပုဂ္ဂိုလ်လို့မှတ်လိုက်ကွာဒကာရမတွေဘယ်လိုမှတ်တယ်တိဝိဇ္ဇပုဂ္ဂိုလ်လို့မှတ်လိုက်ချင်ပါလားအဲ့ဒါဆိုရင်ဖြင့်ငါကုံနဲ့ငါကြိုက်တယ်ကွာတိဝိဇ္ဇပုဂ္ဂိုလ်ဆိုတာငါဒိဗ္ဗစက္ခုရတယ်လို့မှတ်သဘောကျလားပုဂ္ဂိုလ်နိဝါဒနဂရိညာလည်းငါရတယ်လို့မှတ်ဒိဗ္ဗစက္ခုရတယ်လို့မှတ်အာသွက်ခေယညာလည်းရတယ်လို့မှတ်ဒါဝိဇ္ဇ၃ပါးရှင်းညာပါလားဒီဝိဇ္ဇာပုဂ္ဂိုလ်ဆိုလို့ရှိရင်ငါ့ကိုချင်းမြောက်တဲ့သဘောနဲ့ငါအရှိနဲ့ကြိုက်ကြသဘောကျပါလားဒါရင်ဘုရားဝိဇ္ဇာပင်တစ်ပါးနဲ့ပြည့်စုံအဲပုဂ္ဂိုလ်နိဝါဒနုဂတိပိညာဒိဗ္ဗစက္ခုပိညာအာသွက်ခယညာဘယ်နှခုနဲ့ပြည့်စုံပါလိမ့်အဲ့ဒီလိုဆိုလို့ရှိရင်ဖြင့်တဲ့အဲ့ဒါငါနာမည်နဲ့သူတို့ချင်းမွန်းနာနဲ့ဒိဝိဇ္ဇာပုဂ္ဂိုလ်ကြီးဒိဝိဇ္ဇာပုဂ္ဂိုလ်ကြီးဆိုရင်ဖြင့်ကြိုက်တယ်ဟိတဲ့ဘုရားပြောသလိုပဲရှင်ကြီးကောရမအဲညာမြန်အမှန်ကြီးတယ်အိတ်နေလည်းသိတာပဲသွားနေလည်းသိတာပဲစားနေလည်းသိတာပဲဆိုတော့ငါမတရားဖြင့်ဆွဆွဲရတယ်အဲ့ဒီလိုတော့ငါမသိဘူးတဲ့သဘောပါသိရင်တော့သိတာပေါ့ဒကာဓမ္မတွေအိတ်နေတဲ့ဥစ္စာဘဝင်စိတ်နဲ့အိတ်နေတာဘာသိရမှရှိသေးတယ်သိနိုင်မှာအဲ့ဒါချင်းမြောက်လွန်းလို့အဲ့ဒီကုံတွေကတော့ငါကုံမဟုတ်ဘူးကွာလို့ဘုရားကပယ်ချလိုက်တယ်ဆိုတော့ဒကာဓမ္မတွေကောင်းကောင်းရိပ်မိသွားတယ်ဒါနဲ့တရားဟောကြံလို့မဟုတ်ပါဘူးတဲ့ဒါကဘုသူတ္တတို့ဟောတာဒါကဒကာဓမ္မတို့ဘုသူတ္တတို့ဟောတာဆိုတာသိကြပါလားနောက်ပုံနာဆက်မေးတာနတ်ထောင်နောက်ပုံနာကဆက်မေးတယ်ဒီဝိသပရပိုက်ကဆက်ပြီးတော့မေးဘယ်လိုမေးလိုက်တယ်ရှင်ကောဓမ္မတဲ့ခုလိုရှင်တဲ့အခါမှာจิตတို့မသိတာတွေကလည်းအကုန်လိုဖြစ်နေတော့မသိတာမေးပြရစီမသိတာမေးပြရစီလို့ပြောတော့ရှင်ကောဓမ္မတဲ့လူများလူတန်ရောစဉ်မစွန့်ဘဲနဲ့ဒုက္ခသိမ်းတဲ့နိဗ္ဗာန်ရောက်နိုင်ပါမလားဒကာဓမ္မတွေလူဟာလူတန်ရောစဉ်မစွန့်ဘဲနဲ့ဒုက္ခချုပ်ငြင်းရုပ်သိမ်းတဲ့နိဗ္ဗာန်ရောက်နိုင်ပါမလားလို့ဝိသပရပိုက်ကမေးတယ်ဒါကြကြနာထောင်ပါဒီအိဗ္ဗာဒကာဓမ္မတို့အမတန်ကြုံကြိုက်ခဲတယ်ဘုရားတဆူတူဘုရားမှာတစ်ခါလောက်ဖြေတဲ့အိဗ္ဗာနော်လူဟာလူတန်ရောစဉ်မရှိမစွန့်ဘဲနဲ့နိဗ္ဗာန်ရနိုင်ပါမလားတူတူမေးလိုက်သဘောကျဘာတော်ခင်ဗျားတို့မေးကြည့်စမ်းလူဟာလူ့ကံရောစဉ်မစွန့်ဘဲနဲ့နိဗ္ဗာန်ရနိုင်ပါမလားလို့ဝိသပရပိုက်ကမေးလို့ဘုရားခင်ကိုရမကြီးကဖြေလိုက်ပါတယ်ဥက္ကမောင်သေချာမှတ်ပါလူဟာလူ့ကံရောစဉ်မစွန့်ဘဲနဲ့တော့နိဗ္ဗာန်မရဘူးကွရှိပြီသဘောပါကြလည်းဖြေလိုက်ပါလေနိဗ္ဗာန်မရနိုင်ဘူးဒကာဓမ္မတို့အမှန်အကွက်ကြတယ်နော်မဲဘုံအကွက်မကြဘူးလားပထမဘယ်လိုမဲလိုက်တော့လူဟာလူ့ကံရောစဉ်မစွန့်မဲနဲ့နိဗ္ဗာန်ရောက်နိုင်မှာမလားဆိုတော့ခရီးကဘယ်နဲ့ဖြေလိုက်ပါလေမရောက်နိုင်ဘူးဆိုတော့ခင်ဗျားတို့ထင်တယောက်မှရောက်မယ်လို့မပါဘူးလို့ယူခြင်းလဲယူကြလေမယူရဘူးလားဘောကိုတန်ရစင်နဲ့ကိုနေတော့ဖြင့်ဒကာဓမ္မတွေရှိကြတာကြီးပဲနော်အဲ့ဒီတော့ဘုန်းကြီးကရှင်းပြပါမယ်ဘုန်းကြီးကရှင်းပြပါမယ်ဆိုတော့ဒကာဓမ္မတွေဘာမှအားငယ်စရာမရှိပါဘူးတက္ကရာလည်းရှင်းပြပါ
ဥက္ကမောင်းဒီတိုင်းဆိုငိုချင်းချဖို့ရှိတယ်ဘယ်ပြန်ပါမှမရှိတော့ဘူးလူဟာလူတန်ရောစရာမစွန်ပဲနဲ့နိဗ္ဗာန်ရောက်နိုင်ပါမလားလို့ဝိသပရပိုက်ကမေးတော့ဘုရားကဘယ်နဲ့ဖြေတော့မရနိုင်ဘူးဆိုတော့ဂိုင်းဒီပုံစံချထားတာခင်ဗျားတို့ဒါပြဖို့ပဲဂိုင်းဒီဘက်ကတဏှာဆိုတာတန်ရောစရာဟုတ်လားဥပါဒံကောဂိုင်းဒါဖြင့်ဒီဘက်ကခန္ဓာ၅ပါးကိုချုပ်ရှုလိုက်တော့ဖြစ်ပြယူလို့ဆရာဘုန်းကြီးကမှားမထားဘူးလားမှားထားတဲ့ခါကျတော့ဒကာဓမ္မတွေကကိုယ်ခန္ဓာအိမ်ရောက်တဲ့ခါမှဖြစ်စေလမ်းသွားတဲ့ခါကမ္မတန်းကြောင့်မှနေတဲ့ခါမှဖြစ်စေရှုနေပါပြီဒါလေးတွေဖြစ်ပြဝေဒနာကြိုက်တယ်ပြဝေဒနာဖြစ်ပြရှုပြီစိတ်ကြိုက်တဲ့ဘုရားစိတ်ဖြစ်ပြရှုနေပြီနော်ရှုလိုက်တော့ဖြစ်ပြနဲ့မဲ့ပဲရှိဒကာဓမ္မတို့ဒီဘက်တန်ရောစဉ်ရှိမရှိပေါ်ကြပါလားဒီဘက်ကပါတော့ဒီဘက်ကရှုနေတာဒါရှိရဲ့ရှိကောမရှိဘူးဒကာဓမ္မတွေဒါကသူများပြောလားခင်ဗျားတို့အမြင်လားရှိလေဝေနာပြည့်စရာတဏှာလာသေးရဲ့မဟုတ်လားတဏှာလာရင်မအောင်စင်ကိုဗျာရှင်းမလားအဲ့ဒါဒီကနေပြီးဝေနာရှိနေတာဝေနာလေးတွေဖြစ်ပြစိတ်ရှိပြန်တဲ့ပုဂ္ဂိုလ်ကလည်းစိတ်ဖြစ်ပြရှုနေတော့ဖြစ်ပြဥပဒနာမဲ့ဒီဘက်ကတဏှာဥပါဒံပဲနဲ့လားကုန်မလားဒဂရမရေစဉ်းစားကြည့်ပါလာကိုလာပါရဲ့လားဒါဖြင့်တွတ်တော့အလုံးလုံးနေတဲ့ပုဂ္ဂိုလ်ကလူဟာလူတန်ရောစဉ်စွန့်နေဘယ်လိုဆိုကြမလဲလူဟာလူတန်ရောစဉ်စွန့်နေတော့ဘုရားကဘယ်နဲ့ဖြေမလို့ဥပ္ပမလူဟာလူတန်ရောစဉ်သာစွန့်လို့ရှိရင်ဖြင့်ပါတော့ခင်ဗျားတို့ဒီထဲမှာပါတယ်တဲ့ပုံစံချပြမှာရှင်းတယ်ဒီဥစ္စာကသဘောပါကြပုံစံချပြလိုက်တော့ရှုပ်သေးရဲ့လားအဲဒီဥပဒနာရင့်လာတဲ့ခါကျတော့ဒီမဲ့ဖြစ်တော့ဒီတန်ရောစင်တွေကလာကိုလာသေးရဲ့မဲ့ကဖြတ်ထားတယ်ဆိုတာသိကြပါလားအဲ့ဒီတော့ဘိုးတဲ့တန်ရောစင်တန်းလန်းနဲ့မဲ့တော့မရနဲ့အလုံးလုံးလို့တန်ရောစင်ချုပ်နေပြန်တော့လေဘယ်နဲ့ဆိုကြမဲ့ရနိုင်တယ်ဆိုတာသဘောကျဒါကဒကာဓမ္မတို့အပြောလားအမြင်လားရှိသလားဒီမဲ့ကငါးပါးကဝေဒနာနောက်ကနေဝင်လိုက်စိတ်နောက်ကနေဝင်လိုက်ရုပ်နောက်ကနေဝင်လိုက်ပါသဘောကျလားဝင်လိုက်တဲ့အခါကျတော့ဖြစ်ပြနေမဲ့ပဲခင်ဗျားတို့ဝင်နေမှရှိတဏှာဥပါဒံကနေနေတော့ဒေါသတော့ကအဝိဇ္ဇာသင်္ခါရဒါအဲ့ဒီတန်ရောစင်တွေလာကွန့်ပေးသေးရဲ့လားလို့မေးမနဲ့ပြောဒါပြန်မဉ္ဇဏ်ဘုံညာနိဗ္ဗာန်ရနိုင်မရနိုင်ရနိုင်တယ်ဆိုတာသိကြပါလားဒါဝတ္ထုမထုတ်သေးဘူးဝိဓုနဲ့ကွာရှိပါတယ်ဥက္ကမောင်။နိုင်ရစီနေလို့သဘောကျပါလား။ဝိဓုမထုတ်သေးပါဝိဓုမသေးချာရှိတယ်။လူဟာလူတန်ရောစဉ်ကိုဘယ်လိုစွန့်နေဆိုတဲ့ဥစ္စာဒကာဓမ္မတို့အလုံးမလုတ်တဲ့ပုဂ္ဂိုလ်ဖြင့်မစွန့်တာမှရှင်းကြပါလား။အလုံးလုတ်တဲ့ပုဂ္ဂိုလ်ဖြင့်ဒါဖြင့်လူဟာလူတန်ရောစဉ်စွန့်မစွန့်ဆိုတာဘုရုပေါ်မှာမှီးနေတယ်ဆိုတာယနေ့ဆုံးမြတ်ချက်ချပါ။အလုံးလုတ်ရမယ်။သဘောကျလား။အလုံးမလို့ရင်တော့သာယဇဉ်စွန့်နေဆိုတဲ့ဆရာမယုံနဲ့သူပြန်သာယဇဉ်နေကုံပါပြီမြည်လည်းမခင်ပါဘူးမြည်လည်းမခင်ပါဘူးဟုတ်လားအင်းဘယ်လိုပဲသူတို့အနာပုတိပုတ္တလောက်နေညာဆိုတော့ချုပ်ကတော့ဥပေက္ခပါပဲအလကားပြောတာအလကားပြောတာတကယ်မဟုတ်ပါဘူးဆိုတော့ယုံကြည်ကြအလုံးလုံးနေမှပြတ်တယ်မျက်မှောက်လည်းရှိရင်ဖြင့်ကိုယ်သာယဇဉ်ကမရှိတာကိုယ်ခန္ဓာသာယဇဉ်ကလာညိသဘောကျဟိုမိမိသာယဇဉ်ကတော့မရှိဘူးကိုယ်ခန္ဓာခင်းတဲ့ဇာယဇင်ကတော့သဘောကျတယ်အဲ့ဒါလူရလူဇာယဇင်ပြတ်ပါကြလားဒါပြန်အပြောသမားနဲ့တော့မကိုက်ဘူးပေါ့ဗျာရေးပြီဗလားအလုတ်သမားနဲ့တော့ရှင်းမလားဒီတရားမဆုံးဘူးနိုင်စီပြီနတ်ဖြစ်မှာဟောကြသလို